ကဘာပေါ်မှာလက်ရှိ powerful အဖြစ်ဆုံးအမြန်ဆုံးဆိုတဲ့ computer တစ်လုံးရှိတယ်သူ frontier လို့ခေါ်တဲ့ super computer အဲ့ဒီ computer မှာတွက်ချက်မှုအတွက်ပေါ့နော်ကြာချိန်48နှစ်လောက် process လုပ်ပြီးမှရလာမယ့်အဖြေကို Google ရဲ့ Sycamore လို့ခေါ်တဲ့50 qubits quantum computer ကစက္ကန့်နည်းနည်းလေးတွင်းမှာအဖြေထုတ်ပေးနိုင်တယ်စဉ်းစားကြည့်နော်ပုံမှန် computer နဲ့အဖြေထုတ်မယ်ဆိုရင်48နှစ်ကြာမဲ့ကောင်ကိုစက္ကန့်နည်းနည်းလေးအတွင်းမှာပြီးနိုင်တယ်။ just စင်ကြီးကိုမြန်တယ် data တွေရှာတာ password တွေကိုဖြည့်ပစ်တာပေါ့နော် decrypt လုပ်တာ possibility တွက်ချက်တာမျိုးတွေမှာဆိုလို့ရှိရင် quantum computer ဆိုတဲ့ကောင်တွေကလောကဆရာကြီးတွေပဲ။ Okay TBH Labs နဲ့ကြိုးစားပါတယ်။ဒီနေ့မှာတော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်တော်တော်လေးလည်း technical ဖြစ်တော်တော်လေးလည်းနားလည်ရခက်တဲ့ကျွန်တော်တို့မလုပ်ဖူးသေးတဲ့အကြောင်းအရာတစ်ခုပြောပြ။အဲ့ဒါကတော့ quantum computer တွေအကြောင်းပါ။ quantum computer တွေရဲ့အရှိအ quantum ဆိုတာကအရန်ကိုမတရားသေးငယ်တဲ့အရာတွေကိုခေါ်တာပြောရမယ်ဆိုလို့ရှိရင်ဗျာအတိအကျပြောရမယ်ဆိုလို့ရှိရင် atom တွေထဲမှာပါတဲ့ဒီ electron တွေ proton တွေ neutron တွေ photon တွေလိုမျိုး subatomic particle တွေအဲ့ဒါတွေကိုလေ့လာတဲ့ဘာသာရပ်ခွဲကို quantum physics လို့ကျွန်တော်တို့ခေါ်တယ် quantum physics က electron တွေ proton တွေ neutron တွေနဲ့ photon တွေလိုမျိုး subatomic particle တွေပေါ်မှာ physical law တွေကဘယ်လိုတက်ရောက်လဲဆိုတာကိုလေ့လာတာအဲ့ဒီအမှုန်ပစ္စည်းလေးတွေရဲ့ဂုဏ်သတ္တိတွေကိုသုံးပြီးတော့တွက်ချက်တဲ့ operation တွေကို quantum computing လို့ခေါ်တယ်။အဲ့လိုမျိုးတွက်ချက်နိုင်အောင်လို့တီထွင်ထားတဲ့ computer တွေကို quantum computer တွေလို့ခေါ်တယ်။ဆိုတော့ quantum computer တွေအကြောင်းကိုမပြောခင်မှာရိုးရိုး computer တွေအကြောင်းကိုလည်းနည်းနည်းလေးတော့သိထားမှရမယ်။အဲ့တော့မှဘယ်လိုကွာလဲဆိုတာသိမှာပေါ့နော်။ရိုးရိုး computer တွေမှာသူ transistor တွေကအယိုးအရှင်းဆုံးအခြေခံအကျဆုံးအစိတ်အပိုင်းတွေပေါ့နော်။အဲ့ထက်ထပ်ပြီးတော့ခွဲခြားလို့မရတော့ဘူး။ transistor တွေကအသေးဆုံးအစိတ်အပိုင်းတွေသူတို့ပေါ်မှာလက်စည်းချောင်းကိုတုံးပြီးတော့အပိတ်ဖွင့်လုပ်တဲ့ပုံစံပေါ်မှာမူတည်ပြီးတော့ binary digit လို့ခေါ်တဲ့ဒီ bits လို့ခေါ်တဲ့0တွေ1တွေအဲ့လိုတွေဖြစ်လာတယ်ပေါ့နော်ပိတ်ထားလို့ရှိရင်0ဖွင့်ထားရင်1လက်စစ်စီးမနေရင်0လက်စစ်စီးနေရင်1ဆိုတော့လက်ရှိ computer တွေမှာက transistor တွေအများကြီးသုံးပြီးတော့တည်ဆောက်ထားတယ်လက်ရှိ computer တွေမှာ transistor size ပိုသေးလေ area တစ်ခုမှာဆန့်တဲ့ transistor မောင်ပိုများလေ efficiency နဲ့ computing power ပိုကောင်းလေဥပမာဖြင့်ဒါကြီးကို CPU chip ကြီးလို့သတ်မှတ်လိုက်ဗျာ CPU chip ကဒီတက်တော့အများကြီးပိုသေးတယ်ဒါပေမဲ့ထားလိုက်ပါတော့ဒီကောက်မှာ transistor တွေထည့်မယ် transistor တွေကဒီလောက်ကြီးရထားပါတော့အဲ့ဒါဆိုလို့ရှိရင်ဒီကောက်မှာ transistor ဘယ်နှခုဆန့်မလဲ1 2 3 4 5 6ဆန့်လာအများဆုံး6ခုဗျာနော်ဆိုတော့ထားလိုက် transistor size ကဒီလောက်ရှိမယ်ဆိုလို့ရှိရင်အများကြီးပိုဆန့်မယ်6ခုမကပိုဆန့်မယ်ဆိုတော့ transistor size သေးလေသတ်မှတ်ထားတဲ့ CPU size ပေါ်မှာတွက်ချက်နိုင်တဲ့ unit တွေများများရှိလေ computing power ပိုကောင်းလေ efficiency ပိုကောင်းလေခက်တာကကျွန်တော်တို့လက်ရှိသုံးနေတဲ့ computer တွေမှာတော့မှ transistor size အသေးဆုံးက5 nanometer အထိဖြစ်နေပြီဆိုတော့နောက်ထပ်နှစ်အနည်းငယ်အတွင်းမှာပဲဒီတက်ပိုသေးတဲ့ transistor size တွေကိုထပ်မထုတ်နိုင်တော့တဲ့အခြေအနေတစ်ခုကိုရောက်လာတော့မယ်5 nanometer ဆိုတာနည်းနည်းတော့သေးတာမဟုတ်ဒီတိုင်းကြည့်ရင်မမြင်ရတော့ဘူးသူ electron microscope နဲ့ကြည့်မှပဲမြင်ရတော့တယ်အဲ့ဒီ transistor size တွေဟာအဲ့ဒါကြောင့်မို့လို့လူတွေက okay ဂိတ်ကတော့ဆုံးတော့မယ်ပေါ့နော်ဂိတ်ဆုံးကတိတ်မကြတော့ဘူး line ကူးမယ်ဆိုတဲ့အခါမှာသူကမတူညီတဲ့ quantum property တွေကိုသုံးပြီးတော့တာမန် computer တွေအလုပ်လုပ်တဲ့ပုံစံနဲ့မတူတဲ့ quantum computer တွေကိုတီထွင်မှုကိုသူတို့စူးစမ်းလာတယ်ရိုးရိုး computer တွေမှာလိုမျိုးသူက3ညတွေ1တွေနဲ့3ညတွေဒီ binary digit တွေပေါ့နော် bits တွေကိုသုံးမဲ့အစား quantum computer တွေမှာကျတော့ quantum bit လို့ခေါ်တဲ့ qubit ကိုသုံးတယ် qubits ကရိုးရိုး bit နဲ့မတူတဲ့ digital bit နဲ့မတူတဲ့ property နှစ်ခုရှိတယ်ပထမတစ်ခုကသူက superposition လို့ခေါ်တယ် superposition ဆိုတာက bit တွေမှာလိုမျိုး3ညဒါမှမဟုတ်1တစ်ခုခုဖြစ်နေရမှာမျိုးမဟုတ် boolean မဟုတ်ဘူးပေါ့နော် true ဒါမှမဟုတ် false ဖြစ်နေတာမျိုးမဟုတ် qubit တွေက state နှစ်ခုလုံးကိုတပြိုင်တည်းမှာဖြစ်နေနိုင်တယ်စားတော့စားတယ်3ညလည်းဖြစ်နိုင်တယ်1လည်းဖြစ်နိုင်တယ်နှစ်ခုလုံးလည်းဖြစ်နိုင်တယ်မျိုးစုံဖြစ်နိုင်တယ်ဆိုတော့ခင်ဗျားသူ့ရဲ့ value ကို test လုပ်လိုက်တော့မှသူက3ညလား1လားဆိုတာမျိုးသိရမယ်ဒီတိုင်းတည်ရှိနေတဲ့လူကသွားပြီးတော့မဆက်စုရသေးတဲ့ unobserved state မှာသူက3ညလည်းမဟုတ်သေးဘူး1လည်းမဖြစ်သေးဘူးသူ့ရဲ့နောက်ကိုရောက်သွားပြီးတော့ value ကိုကြည့်လိုက်တဲ့အချိန်သူ့နားမှာဒီ environmental changes တွေဖြစ်တဲ့အချိန်ကြတော့မှသူက value တစ်ခုကိုရွေးပြီးတော့ဖြစ်လိုက်တာလို့ပြောလို့ရတယ်ဒီနေ့နည်းနည်းပို့ပြီးတော့ရှင်းသွားအောင်ဥပမာပေးရရင်သူကအကျွေးစည်းတစ်ခုကိုစပွဲပေါ်မှာလှည့်ထားတာနဲ့တူတယ်ဒီမှာအကျွေးစည်းရှိတယ်အဲ့ဒီအကျွေးစည်းကိုစပွဲပေါ်မှာလှည့်လိုက်ပလုတ်တုတ်ကြီးလှည့်လည်းမလှည့်ဘူးထားပါတော့ဗျာလဲသွားတယ်ပေါ့နော်အကျွေးစည်းကစပွဲပေါ်မှာလဲသွားတယ်ပေါ့
ခေါင်းနဲ့ပန်းနှစ်ခုစလုံးဖြစ်နိုင်တယ်ဒါပေမဲ့ဘယ်ဟာမှမဖြစ်သေးဘူးဘာလို့ဆိုအကျွေးစီကလေနေုံပဲရှိသေးတယ်ဘတ်ဆိုပြီးအောက်ကိုကြောက်တော့မှခေါင်းလားပန်းလားသိရမှာလက်နဲ့ဖိလိုက်တော့မှခေါင်းနဲ့ပန်းနဲ့ကတစ်ခုဖြစ်သွားမယ်အဲ့လိုပဲ observe မလုပ်မချင်းမှာကိုကမကြည့်မချင်းမှာ तू ကဖြစ်တည်မှုကနှစ်ခုလုံးဖြစ်နိုင်တယ် superposition က quantum computing မှာဘာဖြစ်လို့အရေးကြီးလဲဆိုတော့ရိုးရိုး computer တွေမှာ bits 4ခုမှာအဲ့လိုမျိုး possible combination ကအများဆုံး16ခုပဲရှိတယ်သူက2 to the power n ပေါ့နော်ဥပမာအဖြစ် bit က2ခုဆိုလို့ရှိရင်ဖြစ်နိုင်ခြေက3.3.1.1.1.1စုစုပေါင်း4ခု2 power 3ဆိုလို့ရှိရင်8အစရှိသေးပြန်ပေါ့နော်အဲ့လိုမျိုးပဲအများဆုံးရှိနိုင်တယ်အဲ့ဒီ combination တွေထဲမှာခမည်းကတစ်မျိုးပဲသုံးလို့ရမယ် superposition property ရှိနေတဲ့ qubit 4ခုမှာအဲ့ဒီ combination အကုန်လုံးတစ်ပြိုင်တည်းဖြစ်နေနိုင်ပြီးတော့ qubit တွေတိုးလာတာနဲ့အမျှ computing power ဇာတိုးနဲ့အများကြီးတိုးတက်သွားတယ် exponential ပေါ့နော် qubits အခု20မှာတင်တန်းနဲ့ချီတဲ့ possible value တွေကိုတစ်ပြိုင်တည်းသိမ်းထားနိုင်တယ်ဆိုတော့ဖြစ်နိုင်ခြေရှိတဲ့ potential solution တွေကိုတစ်ချိန်တည်းမှာတစ်ပြိုင်တည်းမှာ parallel အများကြီးတွက်ထုတ်ပေးသွားနိုင်တယ်အဲဒါကြောင့်မို့လို့ password ခန့်မှန်းတာလိုမျိုးကိစ္စမျိုးမှာ quantum computer တွေကအများကြီးကိုပုံမြန်တယ်နောက်ထပ်အရေးကြီးတဲ့ position တစ်ခုကentanglement လို့ခေါ်တယ် entangle ဖြစ်နေတဲ့ qubit နှစ်ခုဟာတစ်ခုနဲ့တစ်ခုနဲ့ဘယ်လောက်ပဲဝေးနေပါစေတစ်ခုနဲ့တစ်ခုနဲ့ဆက်သွယ်နိုင်နေပြီးတော့သူတို့ရဲ့ value ကိုနောက်တစ်ခုကဖော်ပြပေးနိုင်တယ်ဆိုတော့ခင်ဗျား qubit တစ်ခုရဲ့ value ကိုသိတာနဲ့နောက် qubit ကဘာဖြစ်မလဲဆိုတာကိုသိပြီးသားပို့ပြီးတော့ရှင်းအောင်ဥပမာပေးရရင်အစွန်းတစ်ဖက်ကြီးအစွန်းတစ်ဖက်ကသေးတဲ့ကြက်အယိုးတစ်ချောင်းရှိတယ်ဗျာခင်ဗျာအလဲကနေချိုးလိုက်မယ်ကျွန်တော်ရတဲ့အပိုင်းကအသေးဆိုရင်ခင်ဗျားရတဲ့အပိုင်းကသေးကြတယ်ဒါအကြီးအဲ့ဒါကိုသိပြီအဲ့ဒီပုံစံမျိုးပဲ entangle ဖြစ်နေတဲ့ qubit တစ်စုံတွေကတစ်ခုကိုကဘာပေါ်မှာ observe လုပ်လိုက်လို့ value ကိုသိရပြီဆိုလို့ရှိရင်နောက်တစ်ခုကတခြား galaxy ထဲမှာပဲရှိနေပါစေเนาะတခြားစัจ java ထဲမှာပဲရှိနေပါစေသူ့ရဲ့ value ကဘာလဲဆိုတာကိုသိကြဖို့သိရတယ်ဆိုတော့ထားပါတော့ဒါတွေကို computational multiplier အနေနဲ့အသုံးချပြီးတော့ quantum computer တွေက calculation power ကိုအများကြီးတိုးတက်အောင်လို့လုပ်ထားနိုင်တယ်ဘယ်လိုလုပ်ထားလဲဆိုတာကိုအသေးစိတ်စိတ်ဝင်စားတယ်ဆိုလို့ရှိရင်တော့ quantum physics အတန်းတွေကိုလိုက်ရှာတက်ရမယ်ပေါ့နော်ဒီ advanced physics တွေကတော့ကျွန်တော်တို့လည်းဒီကြတော့မသိဘူးလက်ရှိအချိန်မှာဒီ Intel တို့ IBM တို့ Microsoft တို့လိုကုမ္ပဏီတွေကတစ်ချိန်တည်းမှာ qubit တွေအများကြီးကို entangle လုပ်ထားနိုင်မှုအတွက်သူတို့ကစ조사နေကြတယ်အဲ့လို qubit တွေအများကြီးကိုချိတ်ဆက်အသုံးပြုပြီးတော့ quantum processing unit ဆိုတာကိုတည်ဆောက်ရတယ်လက်ရှိသုံးနေတဲ့ CPU နဲ့ဆင်တယ်ပေါ့နော်ဒါပေမဲ့သူကတော့ quantum version ပေါ့2021မှာ IBM ကလုပ်ထားတဲ့ Eagle QPU CPU မဟုတ်ဘူးเนาะ QPU ဇက်ကောင်ကသူက129 qubit ရှိတယ်လက်ရှိ record အရ qubit အများဆုံး powerful အဖြစ်ဆုံး quantum computer က IBM ရဲ့ Osprey quantum computer သူက433 qubit ရှိတယ်နောက်ထပ် IBM ရဲ့ roadmap အရ QPU တွေမှာ qubit အများကြီးထပ်တိုးလာနိုင်တဲ့အနေအထားမှာရှိတယ်2025မှာတင်မဲ့ကူကာဘူရာလို့ခေါ်တဲ့ QPU က QPU core တွေအများကြီးချိတ်ဆက်ပေးထားနိုင်တဲ့4158 qubits QPU ထွက်လာနိုင်ခြေရှိတယ်တခြား Google တို့ Microsoft တို့ Nvidia တို့လိုမျိုး tech giant ကြီးတွေကလည်း quantum computer တွေအတွက်သူတို့အများကြီးငွေကြေးသုံးချပြီးတော့ development တွေ research တွေလုပ်နေတာမျိုးတွေရှိတယ်ဆိုတော့ quantum computer တွေကအဲ့ဒီ qubit တွေကိုအသုံးချပြီးတော့ normal computer တွေအတွက်တွက်ချက်ဖို့ကိုအနှစ်1000လောက်ထိကြာနိုင်တဲ့တချို့သောပြဿနာတွေကို3မိနစ်ခွဲလောက်နဲ့ကိုအဖြေထွက်အောင်လို့တွက်ပေးနိုင်တယ်အထူးသဖြင့် data ရှာတာ password decrypt လုပ်တာ possibility တွက်တာချက်တာမျိုးတွေကို quantum computer တွေကအစာပေါင်းများစွာပုံမြန်တယ်ဥပမာအဖြစ် database တစ်ခုမှာ data ရှာခြင်းတယ်query လုပ်ခြင်းတယ်ပေါ့နော် normal computer တွေက entry တစ်ခုချင်းစီကို test လုပ်ပြီးတော့မှအဖြေကိုထုတ်ပေးနိုင်တယ်တစ်ကြောင်းချင်းစီတော့ဖတ်သွားတာပေါ့နော် row တွေတစ်ကြောင်းချင်းစီဖတ်သွားတာဆိုတော့ database အကြီးတွေမှာဆိုလို့ရှိရင်အချိန်ရမ်းကြာမယ် database ကြီးလေကြာတဲ့အချိန်ကများလေ quantum computer တွေကကြတော့အဲ့ဒီကြာချိန်ရဲ့ square root ပဲကြာမယ်ပုံမှန် computer ကနာရီပေါင်း1000ကြာမယ်ဆိုလို့ရှိရင်1000ကို square root တင်လိုက်လို့ရှိရင် quantum computer နဲ့ရှာမယ်ဆိုလို့ရှိရင်နာရီ100ပဲကြာမယ်နောက်တစ်ခုက password တွေကို decrypt လုပ်တာမှလည်းအရမ်းမြန်တယ်ကျွန်တော်တို့အခုသုံးနေတဲ့ banking တွေတို့ password တွေတို့အဲ့ကောင်တွေက encryption system နဲ့အလုပ်လုပ်နေတာပုံမှန် computer တစ်လုံးကအဲ့ဒီ encryption ကိုဖြည့်ဖို့ဆိုလို့ရှိရင်နှစ်ပေါင်းများစွာကြာမှာဒါပေမဲ့ quantum computer တွေနဲ့ဆိုလို့ရှိရင်နာရီပိုင်းအတွင်းမှာ decrypt လုပ်လာနိုင်တယ်တကယ်လို့ quantum computer တွေကဒီတက်ပို့ပြီးတော့တိုးတက်လာတဲ့အချိန်လူအများလက်ထက်ရောက်သွားတဲ့အချိန်မှာအခုလက်ရှိသုံးနေတဲ့ encryption စနစ်တွေထပ်ပို့ပြီးတော့ရှုပ်ထွေးတဲ့စနစ်တွေကိုတီထွင်ရမယ်မဟုတ်ဘူးဆိုလို့ရှိရင် quantum computer ရှိတဲ့ကောင်ကရှိသမျှ password တွေအကုန်ရှိနေပြီလို့ဖြစ်သွားလိမ့်မယ်ဒါကတော့လောလောဆယ် quantum computer တွေနဲ့
မဖြစ်နိုင်သေးဘူးပေါ့နော်လက်ရှိဒီ online transaction တွေအတွက်သုံးနေတဲ့ RSA encryption တွေကို crack လုပ်နိုင်ဖို့အတွက်က qubit တန်းနဲ့ချီပြီးတော့သုံးထားတဲ့ quantum computer တွေလိုအပ်လိမ့်မယ်ဆိုတော့ဖြစ်လာနိုင်ပေမဲ့ theoretical ပေါ့နော်စာရွက်ပေါ်မှာပေါ့ကြားမယ်ပေါ့ကြားအောင်မယ်ပေါ့နောက်ထပ်ဒီ quantum computer တွေကအဓိကအသုံးဝင်လာမယ့်နေရာက scientific research တွေအခုချိန်မှာ quantum physics နဲ့ပတ်သက်တဲ့ research တွေကို simulate လုပ်ဖို့ကိုရိုးရိုး computer တွေသုံးနေရတယ်အဲ့ဒီတော့ကို resource တွေအများကြီးကုန်တယ်ညနေတဲ့လောက်လည်းမမြန်ဘူးအရင်နှေးတယ်ဆိုတော့ quantum physics ကိုလေ့လာဖို့အတွက် quantum computer နဲ့သာသုံးမယ်ဆိုရင်အများကြီးပို efficient ဖြစ်မယ်အဲ့ဒီ research တွေကနေတဆင့်ဆေးပညာနဲ့ပတ်သက်တာတွေမှာလည်းအများကြီးတိုးတက်လာနိုင်တယ်ပြီးတော့ဒီ global warming လိုမျိုးတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာလည်းသုံးလို့ရတယ်ဥပမာအဖြစ် solar panel တွေ wind turbine တွေကိုဘယ်နားမှာထားရင်နေရောင်ခြည်လေအားအဲ့ဒါတွေကအကောင်းဆုံးရမယ်ဆိုတဲ့ဟာတွေကိုတွက်ချက်တာမျိုးမှာတာမန် computer တစ်လုံးက17နာရီကြာတဲ့အချိန်မှာ quantum computer တစ်လုံးက16မိနစ်ပဲကြာတယ်နောက်ထပ်တစ်ခုက molecular level မှာ atom တွေကဘယ်လိုမျိုးပြုတ်မှုလဲဆိုတာကိုတွက်ချက်တဲ့နေရာမျိုးမှာ quantum computer တွေကမဖြစ်မနေလိုအပ်တယ်အဲဒါကြောင့်မလို့ quantum computer တွေပို့ပြီးတော့တိုးတက်လာပြီးတော့ powerful ပိုဖြစ်လာမယ်ဆိုလို့ရှိရင်လူသားတွေအတွက် physics chemistry bio เนาะအဲ့ဒါအပြင်ဒီ healthcare engineering အဲ့ဒီအရာတွေဘက်မှာပါအများကြီးပို့ပြီးတော့တိုးတက်လာမယ့်သဘောမှာရှိတယ် material အသစ်တွေတီထွင်တာတို့ဆေးပညာအသစ်တွေတီထွင်တာတို့အဲ့ဒါမျိုးတွေမှာအရန်ထောက်ကူပြုနိုင်တယ်ဒါတွေကကျွန်တော်တို့သိထားသလောက်ပဲရှိတာကျွန်တော်တို့ဉာဏ်မီသလောက်ပဲပြောတာပဲရှိတာတခါမှမစင်စားဘူးတဲ့ level အသစ်တွေလည်းရှိကောင်းရှိလာနိုင်တယ်အသစ်တွေထွက်လာနိုင်တယ်ပေါ့နော်လက်ရှိအချိန်မှာတော့ quantum computer level မှာအဓိကရင်ဆိုင်နေရတဲ့ပြဿနာ temperature changes တို့ electrical resistance တို့လိုမျိုး environmental inputs တွေဖြစ်လာတဲ့အချိန်မှာ qubits တွေကတော့မတည်မငြိမ်ဖြစ်လာတာမျိုးရှိတယ်အဲ့ဒါကို qubit decoherence လို့ခေါ်တယ်မတည်မငြိမ်ဖြစ်လာပြီး unstable ဖြစ်လာပြီးဆိုလို့ရှိရင်တွက်ချက်မှုတွေမှားယွင်းနိုင်တဲ့အတွက် quantum computer တွေရဲ့ဒီ error correction နဲ့ error mitigation အပိုင်းတွေမှာတော်တော်လေးကိုသူတို့အားထုတ်ရတယ်ဒါပေမဲ့2022 March လမှာတာမန် qubit တွေထက်ပိုပြီးတော့ stable ဖြစ်တဲ့ topological qubits ရဲ့ development ဘိုင်းမှာပိုတိုးတက်လာတဲ့အတွက်2030ပြည့်နှစ်ပိုင်းလောက်ဆိုလို့ရှိရင်တော်တော်လေးကို stable ဖြစ်တဲ့ quantum computer တွေပေါ်လာနိုင်တယ်လို့ခန့်မှန်းထားကြတယ်ဆိုတော့ quantum computer တွေကို stable ဖြစ်နေအောင်လို့ temperature ကိုအာကာသမှာထက်ပိုအေးတဲ့15 millikelvin degree Celsius နဲ့ဆိုဒီလောက်ရှိတယ်အဲ့လောက်ထိကိုအေးပေးထားရတယ်အဲ့ဒါကဒီ IBM ရဲ့ quantum computer တစ်ခုမှာအေးပေးထားတဲ့အခြေအနေကိုတွေ့တာပေါ့နော် quantum computer တိုင်းကတော့အဲ့ဒီ temperature မှာထားတာဟုတ်ချင်မှဟုတ်လိမ့်မယ် power စားတာမှာလဲသူက quantum computer တွေကလောလောဆယ်မှာရိုးရိုး computer တွေထက်အဆ100လောက်ပိုတက်တာနိုင်တယ်လေးလာတွေ့ရှိချက်တွေအရကကမ္ဘာအကြီးဆုံး super computer ကြီးတွေနဲ့တူညီတဲ့တွက်ချက်မှုကိုလုပ်တဲ့အခါမှာ quantum computer တွေက super computer တွေရဲ့စွမ်းအားရဲ့ 0.032 ရာခိုင်နှုန်းလောက်ပဲအသုံးပြုတယ်ဆိုတော့တကယ်လို့ဒါ power စားသုံးမှုများတဲ့ server computer တွေမှာ quantum computer တွေနဲ့အစားထိုးနိုင်မယ်ဆိုလို့ရှိရင်ကမ္ဘာကြီးရဲ့ဒီစွမ်းအင်အသုံးချမှုမှာလည်းတော်တော်လေးကိုလျှော့ချသွားနိုင်တယ်အဆုံးသတ်အနေနဲ့ပြောရရင်ဗျာဒီ quantum computer တွေကအနာဂတ်မှာလူသားတွေအတွက်အများကြီးကိုအကျိုးပြုနိုင်တယ်ပြီးတော့ special case တွေအတွက်လေ့လာလို့သုံးလို့ရတယ်ပေါ့နော်ဒါပေမဲ့လည်းရိုးရိုးတာမန် computer တွေကိုတော့အစားထိုးလာနိုင်မဲ့ပုံစံမှာမရှိသေးဘူးဒါပေမဲ့ normal နဲ့ quantum နဲ့ပေါင်းထားတဲ့ hybrid computer တွေကတော့ပေါ်လာနိုင်ခြေရှိတယ်အဲ့ဒီအတွက်ကိုလည်း Nvidia တို့လို company တွေက quantum နဲ့ normal computer တွေကြားထဲမှာဆက်သွယ်နိုင်တဲ့ programming language အသစ်တွေကိုသူတို့ develop လုပ်နေကြတယ်ဆိုတော့ video လေးတော့ဒီလောက်ပဲတော်တော်လေးရှည်ပါပြီတော်တော်လေးခေါင်းမူပါပြီဆိုတော့ခင်ဗျားတို့ရောအနာဂတ်မှာဒီ quantum computer တွေကိုတွေ့ရမယ်လို့ထင်လားအခုလိုမျိုး video တွေရောသဘောကျလားအောက်က comment တွေမှာများဆွေးနွေးညှိနှိုင်းခွင့်ပြုလို့ရပါတယ် okay နောက်နေ့မှတွေ့တာပေါ့